လုပ်ငန်းဆောင်တာမှာအဆင်ပြေချောမွေ့ပါစေ祝你工作顺利祝你工作顺利နေ့တိုင်းပျော်ရွှင်ပါစေနေ့တိုင်းပျော်ရွှင်ပါစေ天天开心天天开心မွေးနေ့မှာပျော်ရွှင်ပါစေ祝你生日快乐祝你生日快乐祝你生日快乐အတူတူပဲ祝你生日快乐လူအင်ဆန္ဒပြည့်စုံပါစေ愿你心想事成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 နောက်တစ်မျိုးကလည်းလူအင်ဆန္ဒပြည့်ဝပါစေတို့မဟုတ်အရာရာအဆင်ပြေပါစေ万事如意万事如意万事如意နောက်တစ်ခုကတော့ good night မင်္ဂလာညချမ်းလေးဖြစ်ပါစေတို့မဟုတ်အိတ်ခါနေပြောတဲ့အချိန်မှာကြတော့晚安好梦晚安好梦နောက်တစ်ခုကတော့အိမ်မက်လှလှမဲ့ပါစေ祝你好梦祝你好梦祝你好梦နောက်တစ်ခုကတော့ငိမ့်ချမ်းစွာအိတ်ဆက်အနားယူနိုင်ပြီးမှအိမ်မက်ထဲမှာပန်းတွေပွင့်ပါစေ安然入睡梦里花开安然入睡梦里花开တငယ်ချင်းတယောက်ယောက်ကမိသားစုတယောက်ယောက်ကခီးသွားလို့ရှိရင်ခီလန်းခီးအဆင်ပြေချုံးမွေ့ပါစေလို့ပြောချင်ရင်一路平安一路平安နောက်တစ်ခုကတော့一路顺风一路顺风一路顺风大家再见